လုံခဲ့တဲ့သတင်းဌာနရဲ့ Today News အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့တော့ထူးခြားတဲ့သတင်းကောင်းစင်တွေကတော့အကြံဖတ် စစ်ကောင်စီတပ်ကိုမရီယာ PDF ဝင်တိုက်တယ်ဆိုတဲ့သတင်း။ပူလောမျိုးနေမှာတပ်တိုးလာတဲ့စစ်ပေးဆောင်တထောင်ကျော်အတွက်အကူအညီတွေအရေးပေါ်လိုအပ်နေတယ်ဆိုတဲ့သတင်း။အကြံဖတ်စစ်ကောင်စီကဖျားအပြင်ပုံနေနဲ့ကရင်ပြည်မှာပုံကျဲတိုက်ခိုက်တယ်ဆိုတဲ့သတင်း။ ဒီမှာနိုင်ငံနဲ့ကပြည်သူတွေဆက်အနှံရှင်ဆန့်ကျင်ကြီးတဲ့ဆန္ဒပြရေးဆိုတဲ့သတင်းတွေကိုပြန်ဆက်ပေးပါမယ်။ပထမဆုံးအနေနဲ့ပါလက်စတိုင်းဂါဇာကရှော့တိုက်တုံးတွေကိုမြင်းညံထုတ်လုပ်တာပြီးအကြမ်းဖက်စစ်ကောင်စီရဲ့နောက်တန်းစခန်းတွေကိုပစ်ခတ်နိုင်မှုရည်ရထားတဲ့ ပထရီယော့ပီဝမ်တာဝေးပြတုံးကိုမကွေးတိုင်းရော်တိတာကကွေးတက်ကဒီကနေ့မှထုတ်ပြန်ဖော်ပြပါတယ်။မကြာခင်တိုက်ပွဲတွေမှာတုံတုံနဲ့ပထရီယော့ပီဝမ်တာဝေးပြတုံးကအကြမ်းဖက်စစ်ကောင်စီနောက်တန်းစခန်းတွေကိုပစ်မှတ်ထားတိုက်ခိုက်နိုင်ပြီး တိုက်ပွဲရမင်းနဲ့ဆက်ပြီးပါလောက်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်ကအကြဆုံးများနိုင်တယ်လို့ဆိုပါတယ်။အဲ့ဒီကိမှာရှိတဲ့စေအိုစုဟာလမ်းသွန်းလက်လာပြည်သူတွေကိုစစ်ဆေးပြီးဝေကြီးကောက်ခံနေလို့တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်လာပါတယ်။တနင်္လာရီတိုင်းပူလောမျိုးနဲ့ကြောင်းနေကျွရမှာမေလ၁ရက်ကဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်စစ်ပေးဆောင်စခန်းကိုပြည်သူတထောင်ကျော်ထ
့ဖြစ်များခဲ့ပြီးအခုနှစ်အတွက်လည်းချုပ်တင်မပြင်ဆင်ရသေးဘူးလို့သိရပါတယ်။မနေ့ကလည်းစစ်ဘေးရှောင်တွေထွက်ပြေးလာတဲ့ကြောင်းရင်းကြီးကိုချင်ပတ်စစ်ကောင်စီတပ်ကအင်အား100ကျော်နဲ့စစ်ကြောင်းထိုးခဲ့တာကြောင့်တော်လိုင်းရေးဖွဲ့တွေနဲ့3နာရီကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။ KNB နဲ့ဒီမော့ဆိုမြို့နယ်ကချင်ပတ်စစ်ကောင်စီတပ်ကလေရင်နဲ့ပုံချထားတဲ့ချင်းတွေကို KNDF တရင်ကိုကဒီကနေ့ထုတ်ပြန်ခဲ့ပါတယ်။ဘုံတရားဖြစ်ပေါ်လာတဲ့မြေချင်းဟာအနက်ပေ20အကျယ်ပေ30ဝန်းကျင်ရှိတယ်လို့ဆိုပြီးဖေရုံကကြေချခဲ့တယ်ဆိုတာကိုတော့မဖော်ပြခဲ့ပါဘူးစစ်ကောင်စီကအခုချိန်မှာလူတရနီးပါးရှိတဲ့ဖျားအပြင်ဘုံကြီးတွေနဲ့ကရင်ပြည်နယ်နဲ့ကရင်နီပြည်နယ်ကိုတိုက်ခိုက်နေတာဖြစ်ပါတယ်စကိုင်းတိုင်းရှမဝင်ဆိုင်းလင်းကြီးနဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကပြည်သူတွေကဒီကနေ့မှဆရာနာရှင်ဆက်ကြီးကြီးတက်ဆန္ဒပြခဲ့ကြပါတယ်စကိုင်းတိုင်းကကြီးဝတပိတ်စစ်ကြောင်းတွေဟာအားကောင်းကောင်းနဲ့နေတဲ့ကြီးတက်နေပြီးရှင်မမင်းဆိုင်လင်းကြီးနေကရွာပေါင်းစုံစပိတ်စစ်ကြောင်းဟာလေ418ရဲ့မြောက်ဖြစ်ဆရာနာရှင်ဆန့်ကြီးကြီးတက်ဆန္ဒပြခဲ့တာပါ။နောက်ရက်ဒီမှာလေလူငယ်ခေတ်တရင်ထဏာကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါဦးခင်ဗျာ။